မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောမြန်မာပြည်သူပြည်သားအပေါင်းခင်ဗျာကျွန်တော်မျိုးထိုက်တန်သိမ့်ပါကျွန်တော်ဒီနေ့ live မှာမနေ့ကကျွန်တော်ဖိတ်ခေါ်ထားတော့မြို့ပြကာဘွယ်ရေးနဲ့မြို့ပြပျောက်ကြားအတွက်ဖိတ်ခေါ်ထားတဲ့ခါကျတော့မြမပီအနေနဲ့အရရက်ကသူရဲကောင်းအာဇနီတွေကျွန်တော်ကိုထောင်ထဲချပြီးအများကြီးဆက်သွယ်လာပါတယ်ဒီအတွက်ဒီသူရဲကောင်းအာဇနီတွေအကုန်လုံးကိုအားလုံးကိုကျွန်တော်ဂျေဇူးလဲထုတင်နေဂုံလဲအရန်ယူတယ်ဆိုတာကိုကျွန်တော်အနေနဲ့ပထမဆုံးပြောချလိုပါတယ်ကျွန်တော်အရောက်ချင်းစီတိုင်းကိုကျွန်တော်ပြန်လဲဆက်သွယ်ပါမယ်ကျွန်တော်ဒါလုံချိုရေးရကျွန်တော်ပြောတာပါကျွန်တော်ကိုယ်တိုင်ပြန်လဲဆက်သွယ်ပြီးကျွန်တော်ကိုယ်တိုင်လူချင်းစကားပြောပါမယ်ကျွန်တော်ရဲ့မြို့ဝအကောင့်ဘာလဲဆိုတာကိုလည်းကျွန်တော်တူးချင်းစီကိုထေချာပြောပါမယ်ဒီလိုမှမဟုတ်လို့ရှိရင်တော့ကျွန်တော်မဟုတ်ပါဘူးဒါလုံချိုရေးအတွက်ကိုကျွန်တော်ထပ်မံပြောပြန်လဲအသိပေးခြင်းဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဖုန်းနံပါတ်ကိုတီးတန့်ထားထားပါတယ်အဲ့ဒီလျှောကဖုန်းနံပါတ်နဲ့ကျွန်တော်ဆက်သွယ်ပါမယ်အဓိကကတော့ကျွန်တော်တို့သူရဲကောင်းတွေကျွန်တော်တို့ရဲ့လုံးဝကိုမြုပ်ပြပြောက်ကြားပြီးတော်လိုင်းရေးသူရဲကောင်းတွေမြေအောက်တော်လိုင်းရေးသူရဲကောင်းတွေလုံချုံရေးကိုအထူးကူစိုက်ပါကျွန်တော်တို့နှုတ်လုံမှုလိုပါတယ်ဘယ်သူမှမယုံပါနဲ့အဓိကဒီနေရာမှာကျွန်တော်အနေနဲ့တင်ပြလိုတာကရှင်သန်ခြင်းရှင်သန်နေထိုင်ခြင်းဟာအဖြစ်ဖြစ်ပါလေကျွန်တော်တို့ရှင်သန်နေဖို့လိုပါလေဒါကအရန်အရေးကြီးတဲ့သတင်းစကားဖြစ်ပါလေဒီနေရာမှာရှင်သန်ပြီးလှုပ်ရဲကြရဲရန်သူကိုခြေမုံရဲရှင်းပြရဲခြင်းဟာကျွန်တော်တို့အဖြစ်ဖြစ်ပါလေဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ပြည်သူသူရဲကောင်းတွေကိုကျွန်တော်ကြိုပြီးတော့မြစ်တာရက်ခံလို့ပါတယ်လုံချုံရေးအထူးပြုဆိုင်ပါကိုကုတ်ကို low profile နဲ့နေပါလူတွေမရိတ်စားမိအောင်နေပါအထူးသဖြင့်နှုတ်လုံးမှာဘဒူးကုန်မှာမယုံပါနဲ့ဆိုတော့ကျွန်တော်တို့ပြည်သူ campaign တွေအနေနဲ့ကျွန်တော်တို့အဲဇေးမတိုင်ချင်း campaign ဆိုတော့ပြည်တွင်းကခေါင်းဆောင်တွေခေါ်ထားတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့မြမဘီအဝမ်းအနေနဲ့အရေးရမှာအဲဒီလုံးဝမတိုင်ခြင်းကမ်ပိန်းကိုကြကြပြပြနေကျွန်တော်တို့ဝိုင်းလုပ်ကြပါလုပ်ကြရအောင်လို့ကျွန်တော်အနေနဲ့ထပ်မံထောက်ခံပြီးတော့တိုက်တွန်းလို့ဆိုတော့ပါတယ်။ဘာကြောင့်လဲဆိုတော့အဲဒီတိုင်ခြင်းဟာကိုယ့်ကိုယ်ကိုလေဘင်းကိုကြိုးပစ်ဆွတ်ခြင်းဖြစ်တယ်လို့ကျွန်တော်တို့ CDM လုပ်နေတဲ့သူရဲကောင်းတွေနဲ့တကွာတော်လိုင်းရဲ့ခေါင်းဆောင်တွေအပေါ်မှာသစ္စာဖောက်ရရပါတယ်။ဒါကြောင့်မလို့ပြည်သူအရောက်ချင်းစီတိုင်းကအဲဒီမတိုင်ခြင်းဖြစ်ကျွန်တော်တို့ရဲ့ရွေဦးတော်လိုင်းရေးကြီးကိုဝိုင်းဝန်းကူညီထောက်ခံကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်လိုပါတယ်။ဒါပြေဒါနဲ့တဆတ်ချစ်ဆက်ထဲရက်ွက်အုပ်ချုပ်ရေးမှုတွေခတ်လို့မရအောင်ကျွန်တော်တို့ဤပေါင်းစုံနဲ့ခန့်ကြားမှာဖြစ်ပါတယ်။တချို့ဒေသတွေမှာအနေထားရရက်ွက်အုပ်ချုပ်ရေးမှုတွေသွားထိုင်နေတယ်ဆိုတာရှိတယ်။ကြည့်နေလိုက်ပါ။အချိန်အခါကောင်းကိုစောင့်ပါအခြေအနေပြတဲ့အခါကျရင်လုတ်တနာတော့မှာဖြစ်ပါလေကျွန်တော်ဒါကညီပြေမှာရှိတဲ့တိုက်ပွဲဝင်သူရဲကောင်းတွေရဲဘော်တွေကိုလုတ်เสียရှိတာကိုကို့ညီပြေအနေထားနဲ့လက်တွေ့လုတ်ဆောင်အောင်မှာဖြစ်ပါလေနောက်တစ်ချက်အရေးကြီးတာကအုတ်ချုပ်မှုယုံရက်ကျေးအုတ်ချုပ်မှုယုံတွေမရှိလို့ရှိရင်လည်းတို့တွေလက်တလောအဖြစ်တော့ယုံထိုင်လို့ရမှာမဟုတ်ပါဘူးဒါကြောင့်မလို့လက်ရှိမြန်မာပြည်အနေနဲ့အရေးရမှာအုတ်ကြီးယုံတွေမရှိဘူးလို့ပြောတာပြည်သူအရောက်ချင်းစီတိုင်းကကိုလုတ်တင်တာကိုလုတ်ပြစ်ကြပါဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ထပ်မံပြီးတော့တိုက်တွန်းခေါ်အားပေးလို့ပါတယ်နောက်တစ်ချက်ကျွန်တော်တို့ပြည်သူတွေအထူးသဖြင့်မြို့ပြပျောက်ကြားတွေမြို့ပြကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့ဒလန်နေစင်းကိုသတိချာချာပြုစုထားပါဒလန်နေကိုတို့အနေထားကိုကြည့်ပါတို့နဲ့ပတ်သက်ပြီးတော့အခွင့်အခါသင့်တယ်လို့ကျွန်တော်တို့အမှတ်ချွေချွေရမှာဖြစ်ပါတယ်
ဒီနေရာမှာကျွန်တော်အထူးဦးစားပေးပြီးတော့တိုက်တွန်းလို့ဆိုလိုတာကကျွန်တော်တို့ပုံကိုရေးကြောင်းတော့ဒလန်ဆိုပြီးတော့ဆွတ်ဆွဲမိတဲ့ကိစ္စမျိုးတွေပြောဆိုလာမျိုးတွေမဖြစ်အောင်တော့ကျွန်တော်တို့အထူးဂရုစိုက်ရမှာဖြစ်ပါတယ်အရေးကြီးတာကတော့ကျွန်တော်တို့စစ်တပုတ်အုပ်စုကိုအထောက်အပံ့ဖြစ်စေမယ်ဘလို့ဒေါက်တိုင်မျိုးကိုဖြစ်ပလိစေကျွန်တော်တို့ဘက်ကရှင်းပြနိုင်ရင်ကျွန်တော်တို့မဟာဗျူဟာရအောင်မြင်မှုပဲဖြစ်ပါတယ်အထူးသဖြင့်တော့ကျွန်တော်တို့ယထာလန်နေကာလန်နေသဒ္ဓါတွေဒါတွေဟာမဟာဗျူဟာရရန်အရေးပါတယ်ဒါတွေကိုကျွန်တော်တို့လုတ်သိမ့်တဲ့ကိစ္စတွေကိုလုတ်ကြပါကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်နဲ့လည်းဓာတ်ရိုက်စကားပြောပြီးတော့ကျွန်တော်တို့ညှိနှိုင်းဆွေးနွေးမှုတွေလည်းလုပ်သွားမှာဖြစ်ပါတယ်တစ်ဆက်တည်းမှာကျွန်တော်တို့မျိုးပြပြောက်ကြားတွေအနေနဲ့ကောမျိုးပြကာကွယ်ရေးတစ်ဖက်ဝင်အနေနဲ့ကောကိုယုံကြည်ရယုံကြည်ရကိုရဲ့ network အမာဂန်တွေကိုဆက်လက်ပြီးတော့စုဆောင်ထားပါအရေးကြီးဆုံးကကျွန်တော်ချက်ပြီးတော့သတင်းစကားပေးခြင်းပါလေဘဒုကမှမယုံပါနဲ့ကိုယ်လုံးမဲ့အရေးကြီးတဲ့ကိစ္စကြီးယုံလို့မရပါဘူးကျွန်တော်တို့အားလုံးဟာပြည်သူတွေအကုန်လုံးဟာကျွန်တော်တို့လူ့အခွင့်အရေးအပြည့်အဝရှိတဲ့တရားမျှတတဲ့ Federal Democracy ပြည်တော်စုတည်ကြီးကိုတည်ဆောက်နေတာဖြစ်တဲ့ပြည်သူပြည်သားအားလုံးကကျွန်တော်တို့တတ်နိုင်တဲ့နည်းနဲ့ရတဲ့နည်းနဲ့ဝိုင်းဝန်းပူပေါင်းပါဝင်ကြပါလို့ကျွန်တော်အနေနဲ့ထပ်မံပြီးတော့တိုက်တွန်းလို့ဆိုလိုပါတယ်ကျွန်တော်မနေ့ကဂျန်စီရီရဲ့ခေါင်းဆောင်လက်တွေ့မြေပြင်မှာဥဆောင်နေတဲ့အမတစ်ယောက်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်လိုက်ရပါတယ်အဲ့ဒီအမရဲ့ပြောသွားတဲ့စကားတွေကတိတ်ပဲအဖိုးတက်ပါတယ်နော်သူကဘာပြောသွားလဲဆိုတော့ဂျန်စီရီကိုသူပြောပါလေတဲ့မနက်ဖြန် UN လာမယ်ဆိုရင်တော့ဒီနေ့အထိငါတို့လမ်းတွေပေါ်မှာတိုက်ပွဲဝင်နေကြရအောင်မယ်ဆိုတဲ့ဇာတ်ဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ဒီလမ်းပေါ်မှာတိုက်ပွဲတွေမရှိတော့တဲ့နေ့စစ်ခွေးတွေကအင်ငယ်ဘောကူဒီထက်ပိုပြီးရောက်လာမှာဖြစ်ပါတယ်အဲဇင်းတွေတိုင်လေအဲဇင်းတိုင်ရဲ့အင်ငယ်ကိုစစ်ခွေးတွေကပို့ပြီးတော့ချိန်မုံးနေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့သူတို့တွေကိုအားပေးအထောက်အပံ့ဖြုတ်တဲ့လုပ်ငန်းတွေကိုလုံးဝမလုပ်မိစေဖို့ကျွန်တော်အနေနဲ့တိုက်တွန်းလို့ဆိုလိုပါတယ်။ဒါကြောင့်မို့ကျွန်တော်တို့ပြည်သူတွေတဦးချင်းစီတိုင်းမှာကျွန်တော်တို့ဘာလုပ်လို့ရလဲဘာလုပ်လို့ရလဲဆိုပြီးတော့မေးမြန်းလာတဲ့အကြောင်းအရာတွေရှိပါတယ်။တဦးချင်းစီတိုင်းလုပ်လို့ရတဲ့လုပ်ငန်းတွေကအများကြီးရှိပါတယ်။အဲ့ဒီခဲကမှကျွန်တော်တောက်နောက်ပြီးတော့သုံးလေးခုလောက်တင်ပြရလို့ရှိရင် CDM လုပ်နေတဲ့ဝန်ထမ်းတွေကိုကိုတဦးနိုင်တဦးကျွန်တော်တို့ဝိုင်းဝန်းကူညီစောင့်ရှောက်ပေးတာတော်လိုင်းရင်းမှာပါဝင်နေတဲ့ generation Z တွေကိုကျွန်တော်တို့ငွေအားလူအားစိတ်ကြအားဖြင့်ဝိုင်းဝန်းကူညီပေးတာလူအင်အားဖြစ်ပေးတာအကာအကွယ်ပေးတာဒါတွေလုပ်လို့ရပါတယ်အဲဈေးမတိုင်ချင်းတရားမကျချင်းပြည်တွင်းကတော်လိုင်းရင်းခေါင်းဆောင်တွေခေါ်တဲ့လူတုလောက်ရှားမှုတွေမှာဘလို့နည်းနဲ့မဆိုပါဝင်ခြင်းအားဖြင့်လည်းကျွန်တော်တို့ပူးပေါင်းဆောင်ရွက်လို့ရပါတယ်ဒီနေရာမှာကျွန်တော်လူငယ်ကျွန်တော်တို့ generation Z ခေါင်းဆောင်တွေကိုကျွန်တော်ခေါ်အားပေးချင်ပါတယ်ကျွန်တော်တို့ဟာလက်တွေ့လက်ရှိဖြစ်နေတဲ့ပြစ်ဆုံးပံကိုကြည့်ရင်စိန်ခေါ်မှုတွေရဆိုင်နေရတယ်ဒါပေမဲ့အတိတ်သင်ခန်းစာနဲ့ကျွန်တော်တို့ပြန်ကြည့်ပြီးတော့အနာဂတ်ကိုကျွန်တော်တို့ခေါ်အားယူလို့ရတယ်ကျွန်တော်တို့စဉ်းစားကြည့်ပါ26နှစ်လုံးလုံးပါတီရဲ့ကောင်စီရဲ့စစ်တပ်ကိုကန့်ဆွဲပြီးတော့အုပ်ချုပ်လာတဲ့တသွေးတန်တမိတ်ဗိုလ်ချုပ်ကြီးနေဝင်းစစ်ခွေးအစိုးရသူတို့ဟာလုံးဝကိုနေချင်းမြချင်းပြုတ်ကျသွားမယ်လို့ဘသူတွေကြိုပြီးသိခဲ့ပါသလဲမတ်လ23ရက်နေ့1988ကျွန်တော်တို့ RND စမ်းမှုတပ်ကသူဂျိုကုန်းကစတင်ခဲ့တယ်ကိုဖုံးမော်ကြဆုံးတဲ့မိဘွားလေးကနေတစ်ဆင့်နောက်ဆုံးဩဂတ်လ10ရက်ရှေ့ရှလာ88ရှစ်လေးလုံးလူတို့အရေးတော်ပုံကြီးနဲ့အတူမတ်ဆာလာတပါတီအာနာရှင်စနစ်ကကျဆုံးသွားခဲ့ရတာဖြစ်ပါတယ်ကြည့်ကြည့်ပါကဘာရရမှာဖြစ်ပေါ်ခဲ့တဲ့ကျွန်တော်တို့ဒီအနောက်ဥရောပမှာကြည့်ကြည့်အရှေ့ဥရောပမှာကြည့်ကြည့်ဘယ်တိုင်းပြည်တွေကိုကြည့်ကြည့်ဒီလိုပဲမယုံကြည်လောက်အောင်အာနာရှင်တွေပြိုကျခဲ့ရတယ်ဆိုတာကိုကျွန်တော်အနေနဲ့
ပြန်လဲပြီးတော့ခွန်အားယူဖို့ကျွန်တော်တင်ပြမယ်ဒီလိုတိုက်ပွဲဝင်ခဲ့ကြတဲ့သူရဲကောင်းတွေ88မှာခေါင်းဆောင်ခဲ့တဲ့သူရဲကောင်းတွေသူတို့လည်းရလက်ရှိ generation z တွေလက်ရှိတိုက်ပွဲဝင်နေတဲ့ generation xyz ခေါင်းဆောင်တွေရင်ဆိုင်နေရတဲ့ရင်ဆိုင်မှုစိန်ခေါ်မှုမျိုးကိုသူတို့ရင်ဆိုင်ခဲ့ကြရပါတယ်ဖြတ်ကျော်ခဲ့ကြရပါတယ်တိုးတော်လည်းမဆုံးမနစ်သောယုံကြည်မှုဇွဲလုံးလာဝဒီရနဲ့ပေးဆက်မှုတွေနဲ့အတူအောင်မြင်မှုကိုရအောင်ယူခဲ့ကြဖြစ်ပါတယ်ကျွန်တော်တို့ဒါကြောင့်မလို့လက်ရှိဖြစ်နေတဲ့စိန်ခေါ်မှုတွေကိုကျွန်တော်တို့ကခါချပြပြီးတော့အဲ့ဒီစိန်ခေါ်မှုမှာနင့်တက်ပြီးတော့နောက်အနာဂတ်ကျွန်တော်တို့လိုချင်တဲ့ Federal Democracy ပြည်ထောင်စုကြီးအဲ့ဒီမှာဖြစ်လာမယ့်အောင်မြင်မှုအသီးပွင့်တွေကျွန်တော်တို့တွေရလာမယ့်ဟာတွေကိုမျှော်မှန်းပြီးတော့ဒါတွေအတွက်ကိုငါတို့ရအောင်ဆက်ပြီးတိုက်ပွဲဝင်သွားမယ်ဆိုရင်မမိတ်မတုံသောယုံကြည်မှုတွေနဲ့ဆက်လက်ပြီးလှုပ်ဆောင်သွားပါအောင်မြင်မှုနဲ့အောင်စိတ်နဲ့ယုံကြည်မှုနဲ့လက်တွေ့ကိုအောင်မြင်မှုရမှာဖြစ်ပါတယ်ဒါဒီမှန်သောစကားဖြစ်ပါတယ်ကျွန်တော်တို့ပြည်သူအယောက်ချင်းစီတော်၎င်းတော်လိုင်းရဲဘော်ခေါင်းဆောင်တွေအယောက်ချင်းစီတော်၎င်းဆွဲမြဲခိုင်မာသောယုံကြည်မှုနဲ့သာလှုပ်သွားပါအောင်မြင်မှုကမလွဲမသွေရမှာဖြစ်ပါတယ်အောင်မြင်မှုကိုသွားတာပထမဆုံးခြေလမ်းတစ်ချမ်းစပါတယ်ကျွန်တော်တို့အောင်မြင်မှုကိုသွားနေတဲ့လမ်းခြေလမ်းဟာတလမ်းမကတော့ဘူးခြေလမ်းပေါင်းများစွာနဲ့ခရီးကိုရောက်ပြီးတော့အောင်မြင်မှုပန်းတိုင်နာကိုရောက်လာပါပြီ။အောင်မြင်မှုနဲ့နီးလာလေလေစိန်ခေါ်မှုကကြီးလာလေလေဖြစ်ပါလေ။ဒါကြောင့်မလို့ကျွန်တော်တို့ဟာကြည့်ရင်လက်ရှိအခြေအနေတရက်ကိုကြည့်လို့ရှိရင်စိန်ခေါ်မှုအခက်အခဲတစ်ခုတည်းကိုမကြည့်ဘဲနဲ့ဒီဘက်ကအောင်မြင်ခဲ့တဲ့အရာတွေအောင်မြင်နေတဲ့အရာတွေနဲ့နောက်အောင်မြင်လာမယ့်အရာတွေကိုကြည့်ပြီးစူးစိုက်ပြီးတော့အောင်ခွန်အားတွေနဲ့ဆက်လက်ပြီးတော့ကျွန်တော်တို့ယုံကြည်စွာနဲ့တိုက်ပွဲဝင်သွားကြမှုလိုပါတယ်ဒါတွေဟာကျွန်တော်အနေနဲ့တိုက်တွန်းခွာပေးတာဖြစ်ပါတယ်ဆက်လက်ပြီးကျွန်တော်ထပ်ပြီးတော့တင်ပြပါမယ်ကျွန်တော်ကိုဆက်သွက်လာတဲ့တော်လည်းသူရဲ့ကောင်းတွေအကုန်လုံးကျွန်တော်ကိုယ်တိုင်ပြန်လဲဆက်သွက်ပါမယ်ဒါကြောင့်မလို့ကျွန်တော်ကိုယ်တိုင်ပြန်လဲဆက်သွက်မှာဖြစ်တဲ့အတွက်ကျွန်တော်နဲ့စကားပြောပြီးကျွန်တော်နဲ့ရုပ်ချင်းတွေ့ပြီးတဲ့အခါမှသာကျွန်တော်ဖြစ်ပါတယ်ဒါလေးကိုလုံခြုံမှုအရာကျွန်တော်ထပ်မံတပြချင်းဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ဆက်သွက်ပါမယ်လှုပ်ဝါဆိုတာဆက်သွက်ပါမယ်ဒါလေးကိုထပ်လက်ပြီးတော့ပြည်သူတွေကိုကျွန်တော်အသိပေးလို့ပါဆက်လက်ပြီးကျွန်တော်မနေ့ကတင်ပြထားတဲ့အတိုင်းမနေ့ညကလန်ဒန်မှာဖြစ်ခဲ့တဲ့မြန်မာတန်ယုံဒရမာဇက်ကနေပတ်သက်ပြီးတင်ပြလို့ပါတယ်အဓိကကကျွန်တော်တို့လန်ဒန်မှာရှိတဲ့မြန်မာတန်မတ်ဦးကျော်စွာမင်းသူရဲ့ယက်တီမှုကိုကျွန်တော်ပထမဆုံးတင်ပြချင်ပါတယ်။တခါမြန်မာနိုင်ငံရဲ့တန်ယုံလန်ဒန်မှာရှိတဲ့မြန်မာတန်ယုံရဲ့အနေအထားကိုလည်းကျွန်တော်တင်ပြပါမယ်။တခါတခါကြာရင်ကျွန်တော်ကလန်ဒန်မှာကိုရိုင်းလုပ်တဲ့အတွက်မြေပြင်အနေအထားနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုကျွန်တော်အနေနဲ့သုံးသပ်တင်ပြလို့ရပါတယ်။တခါတရံပြလို့ရှိရင်ကျွန်တော်တို့သတင်းတွေကတခါကြာရင်ရောထွေးပြီးတော့မြေပြင်အနေထားကတခါကြိုက်အမှန်တိုင်းမတိလိုက်ပါစိုးရင်ပြီးတော့တခါဒီတန်မတ်ကြီးဥကျော်စွာမင်းတို့လို့ကျွန်တော်တို့မြမအရေးမှာကြီးမားတဲ့စိန်ခေါ်မှုနောက်ခုကြုံရမယ်ဆိုတာကကျွန်တော်ထပ်မှန်ပြီးတော့တင်ပြမှာဥကျော်စွာမင်းဟာမြမပြည်သူတွေကိုကိုစားမဖြစ်ပါဘူးနံပါတ်1 CRPH နဲ့အမေဒေါ်အောင်ဆန်းစုကြည်ပေါ်မှာတစ္ဆာမခံပါဘူးနံပါတ်2နံပါတ်3နောက်ဆုံးအချိန်ထိစစ်ခွေးအုပ်စုစစ်အာဏာယူမင်းအောင်နိုင်မှုကိုသစ္စာခံပြီးဆက်လုပ်နေတဲ့သူဖြစ်ပါတယ်ဒီလူသည်ဥကျော်စွာမင်းသည်ကျွန်တော်တို့အမေရိကန်ကကျွန်တော်ရဲ့တန်မတ်ကြီးလုံးဝသူနဲ့နှက်ရှင်လို့မရပါဘူးစီနဲ့ရေပါနန်သစီနဲ့အီးပါကျွန်တော်တို့ဥကျော်မိုးထွန်းကနန်သစီဖြစ်ပြီးလန်ဒန်ကတန်မတ်ကြီးဥကျော်စွာမင်းဟာကြောင်ချီးဖြစ်ပါတယ်အီးဖြစ်ပါတယ်ဒီပုဂ္ဂိုလ်ဒီယနေ့အချိန်ကြီးပြည်သူဘက်ကယက်တီတဲ့လူမဟုတ်တဲ့အတွက်ဒီပုဂ္ဂိုလ်ဒီစစ်အုပ်စုရဲ့လက်ပါစေကျွတ်တပေါက်တာလည်းဖြစ်ပါတယ်ကျွန်တော်ဆက်ပြီးတင်ပြပါမယ်တန်အမတ်တွေဆိုတာဟာကိုတိုင်းပြည်အစိုးရကိုကိုစားပြုပြီးတော့တိုင်းပြည်အစိုးရရဲ့ policy တွေကိုကိုစားပြုပြီးတော့မြန်မာပြည်ကိုတိုင်းပြည်ရဲ့ပြည်သူတွေကိုကိုစားပြုရတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဗမတ်ဒီဟာက
ကိုယ်တိုင် policy maker မဟုတ်ပါဘူးအစိုးရကလုပ်တဲ့ policy ကိုသူတို့ကကိုစားပြုပြီးတော့ပို့ဆောင်ပေးတဲ့ policy convey ရတာဖြစ်ပါတယ် they are not the policy makers ဒါပေမဲ့ဦးကျော်စွာမင်းကသူ့ကိုယ်သူ policy maker အနေနဲ့သူတယောက်ထဲအနေစားချောင်မှုအတွက်လုပ်ခဲ့တာတခုပဲရှိပါတယ်ကြေညာချက်ဒီဆောင်ခုတ်ခဲ့ဘူးလားပဲရှိပါတယ်အဲ့ဒါကဘာလဲဆိုတော့သူဟာပံမက်ဖြစ်တဲ့အတွက်ကြားနေပြီးတော့မြမပြီမှာဖြစ်နေတဲ့ကိစ္စတွေကိုစစ်အုပ်စုနဲ့ကျွန်တော်တို့ဒီဘက်ကဒီမိုကရေစီအုပ်စုနဲ့တွဲဆုံဆွေးနွေးအဖြေရှာပါဆိုတဲ့ကိစ္စတခုပဲသူလုပ်ပါတယ်ဒါကဘာကိုပြနေတယ်လဲဆိုတော့ပြည်သူကိုသစ္စာမခံမနဲ့သူရဲ့ old policy ကိုထုတ်တဲ့အတွက်သူဒီသူ့ကိုကိုသူသာကိုစားပြုတဲ့တယောက်ခဲသောပုဂ္ဂိုလ်ဖြစ်ပါတယ်ဆက်ပြီးကျွန်တော်တင်ပြပါမယ်တချို့တွေကပြောတယ်မြန်မာတန်ယုံကို UK မှာရှိတဲ့မြန်မာတန်ယုံကိုစစ်တပ်နဲ့တကွစစ်အုပ်စုကအာဏာသိမ်းလိုက်တဲ့လူယူသွားတယ်မဟုတ်ပါဘူး February လတည့်ရနေ့ကတည်းကတန်ယုံဟာစစ်အုပ်စုရဲ့လက်ထက်ကိုရောက်နေတာဦးကျော်စွာမင်းကိုယ်တိုင်လည်းဘောင်းကြီးချွတ်ထားတဲ့တက်ကပုဂ္ဂိုလ်ပါဖေဗူလာတည့်ရနေ့ကလေးကယနေ့မနေ့ကဒီမနေ့ကပြဿနာဖြစ်တဲ့ပုဂ္ဂိုလ်နဲ့တယုံနဲ့တူတူအလုံးလုံးနေကြတာပါဒါကြောင့်မလို့သူ့ကိုနော်စစ်အုပ်စုကယာဒူးဖြုတ်ပြီးတော့သူ့နေရာမှာနောက်တယောက်ကိုအစားထိုးတဲ့ကိစ္စသူ့အလုံးပြုတ်တဲ့ကိစ္စကိုမလိမ့်တပတ်နဲ့ဒီမိုကရေစီအရေးတော်မှုကို hijack လုပ်ခြင်းဖြစ်ပါတယ်မလိမ့်တပတ်နဲ့မြမစစ်အုပ်စုကပဲအာဏာသိမ်းတယ်လို့လို့ဘာလို့လို့ ਨੇ ကျွန်တော်တို့ရဲ့ဒီမိုကရေစီအရေးတော်ကိုပြည်သူတွေကိုနားလည်ပရိုင်ချင်ဖြစ်ပါတယ်သူဒီပြည်သူကိုလုံးဝကိုစားမပြုတော့လို့ယနေ့အချိန်ကြီးဒီလိုလက်သုံးချောင်းလည်းမထောင်တော့ဘူးကျွန်တော်တို့ရဲ့ CRPH ကိုထောက်ခံပါတယ် CDR လုပ်ပါတယ်လို့30ရက်နေ့သာကြော်တော့တယ်တခါမှမပြောခဲ့ပါဘူးဒီလူဒီလုံးဝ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 ပြည်သူဘက်ကတော့မဟုတ်ပါဘူးဒါကြောင့်မလို့စစ်အုပ်စုကတန်ယုံကိုလူသွားလိုက်ဆိုတော့လုံးဝမဟုတ်ပါဘူးစစ်ခွေးနှကောင်ကိုက်ချင်းဖြစ်ပါတယ်တကယ်သာဒီပုဂ္ဂိုလ်ကြော်စွာမင်းပြည်သူဘက်ကရက်တည်တယ်ပြည်သူကိုသစ္စာခံတယ် CRPH ကိုသစ္စာခံတယ် CDM လုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရက်တည်ပေးမှာပါတော့တော့နောက်ထပ်ကျွန်တော်တို့စဉ်းစားစရာတန်ရဝင်စရာနောက်တစ်ခုထပ်ရှိပါအရာကကျွန်တော်တို့ရဲ့ CRPH ရဲ့ခေါင်းဆောင်မှုမြန်မာဒီမိုကရေစီအရေးကိုသွားပြီးတော့စိန်ခေါ်မှုအကြီးကြီးပေးလိုက်တဲ့ကြော်စွာမင်းလုပ်လိုက်တဲ့မလိမ့်ကပတ်ကိစ္စဖြစ်ပါတယ်အရာကဘာလဲဆိုတော့အခုစစ်အုပ်စုကသူ့ဘာသူသူ့ကိုဆက်ပြီးတစ္ဆာခံတဲ့ဦးကျော်စွာမင်းကြော်စွာမင်းကိုအလုပ်ဖြုတ်တယ်သူ့လောက်မှရှိတဲ့နောက်တစ်ယောက်ကိုတာမတ်ချစ်ခတ်တယ်ဆိုပြီးတော့စာထုတ်တယ်စာထုတ်တော့ဘာဖြစ်လာလဲအဲ့ဒီတမခန့်အလွားကို UK အစိုးရကအသိမှတ်ပြုမလားစိတ်ကုန်မှုအကြီးကြီးဖြစ်လာပါပြီ UK အစိုးရကသာအသိမှတ်ပြုလိုက်နေဆိုရင်စစ်အုပ်စုအာဏာသိမ်းမှုကို UK အစိုးရကအသိမှတ်ပြုလိုက်တယ်လို့ဖြစ်သွားမှာဖြစ်ပါတယ်ဒါဟာဥကျော်စွာမင်းတို့ပေါင်းကြံသလားဆိုတဲ့ကိစ္စမှာကျွန်တော်စဉ်းစားစရာအများကြီးဖြစ်လာပါတယ်ဘာကြောင့်လဲသူနေရာကိုအစားထိုးဖို့လုပ်ခဲ့သူဒီလက်ရှိအင်္ဂလန်မှာရှိပါတယ်စစ်အုပ်စုကတည်ရဲ့ခေါကနေလွတ်လို့ရှိရင်ဗီဇာရမှာမဟုတ်ဘူးအဲ့တော့ဒီမှာရှိတဲ့လူကိုပဲတာမတ်ကြီးဆိုပြီးလုပ်ပြီးတော့သွေးတိုးဆက်လိုက်တဲ့ပုံစံဖြစ်တဲ့အတွက် CRPH အနေနဲ့လက်တွေ့လှုပ်ဆောင်တင်တာကတာအမတ်ညီသူမဆိုသူတို့ခန့်တာမဟုတ်တဲ့အတွက်အသိမှတ်မပြုဘူးဆိုတဲ့ကိစ္စဖြစ်ပါပဲဒါဟာ CRPH ကဥစားမှုကိုစံတလိုက်ချင်လည်းဖြစ်သွားပါတယ်ဒါပြီးဥကျော်စွာမင်းကလုတ်လိုက်တဲ့ကိစ္စတစ်ခုပါဆက်လက်ပြီးကျွန်တော်တင်ပြမှာပါတယ်တချို့ live ပေါ်မှာပြောနေတာရှိတယ်ကျော်စွာမင်းသူ့တန်ယုံထဲကိုဝင်လို့မရတော့ဘာကြောင့်လဲအထက်ထဲကနေတော့ဖြတ်ထားလို့ဒါဆိုလို့ရှိရင်ဖွင့်ပြီးဝင်လို့ရအောင်ပူညီပေးပါလား UK အစိုးရကဒါမှမဟုတ်လို့ရှိရင်လည်းအပြင်ကနေတော့ဖြတ်ထားလာမှာအဲ့လိုလုပ်လို့မရပါဘူးနိုင်ငံတိုင်းမှာရှိတဲ့တန်ယုံတွေဒီအဲ့ဒီနိုင်ငံရဲ့အချုပ်အခြာအာဏာပိုင်ညီဖြစ်တဲ့အတွက်မြန်မာပြည်ထဲမှာရှိတဲ့နိုင်ငံသားတန်ယုံရဲ့အဝန်အဝိုင်းကိုမြန်မာကဘယ်အစိုးရကမဆိုထိခွင့်မရှိတော့ UK နိုင်ငံထဲမှာရှိတဲ့ဘယ်တန်ယုံကိုမဆို UK တန်ယုံကဝင်ပြီးထိလို့မရဘူး
ဒါဟာဒီနိုင်ငံအသီးသီးရဲ့အချုပ်အခြာအာဏာပိုင်နယ်မြေဖြစ်ပါတယ်။ဘာကြောင့်လဲနိုင်ငံတကာဥပဒေအရအဲ့လိုရှိတာပါ။ဆိုတော့ကဒီဥကြော်စွာမင်းရဲ့လုပ်တဲ့စစ်ခွဲနှကောင်ကြိုက်တဲ့ကြောင်ချီးကိစ္စဟာကျွန်တော်တို့မြမအရေးပေါ်မှာစိန်ခေါ်မှုအကြီးကြီးပို့ဆောင်ပေးလိုက်တာဖြစ်တဲ့အပြင်ပြည်တွင်းမှာမနေ့ကကြဆုံးသွားတာသူရဲကောင်းတွေကလေးမျိုးမှာကြဆုံးသွားတဲ့သူရဲကောင်းတွေအယောက်20ကျော်ကိစ္စပိုင်တပိုးအဖမ်းခံရတဲ့ကိစ္စပြည်တွင်းမှာဝင်ပြီးတော့နှိပ်စက်ညှဉ်းပန်းနေတဲ့ကိစ္စဒီသတင်းတွေကိုသူ့ရဲ့ခွေးနှကောင်စစ်ခွေးနှကောင်ကြိုက်တဲ့သတင်းကဖုံးလွှမ်းသွားတာဒီအယံတန်တွေကဖြစ်เสียကောင်းပါလေဒါလေးကိုပြည်သူတွေကိုကျွန်တော်လန်ဒန်မှာမြေပြင်အနေထားရလက်တွေ့ကျင်ပြနေခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့မသိလို့ရှိရင်ကျော်စွာမင်းကသူ့ဘာသူကိုဘက်ကစစ်ခွေးတွေကိုအာသူတစ္ဆာခံပြီးစစ်ခွေးတွေကသူတစ္ဆာခံတဲ့ဟာကိုပြန်ပြီးတော့အလုပ်ဖြုတ်တယ်။အလုပ်ဖြုတ်တော့သူပြန်ရမှာဖြစ်တယ်။မပြန်ခြင်းနဲ့တော့ drama ခင်းလိုက်ပြီး drama ဆက်ကကြိုက်နေတာပါ။ကျွန်တော်တို့ပြည်သူတချို့ကိုပါ hide လုပ်ပြီးတော့အတုံးချပါတယ်ဖြစ်ပါတယ်။ဒါဒီကျွန်တော်တို့တော်လည်ရေးအတွက်ကိုအရန်အရေးကြီးတဲ့ message ဖြစ်တယ်သူလုံလိုက်လို့ကျွန်တော်ရဲ့ဒီမိုကရေစီဥစားမှုအခက်ကဏ္ဍမှာ UK အစိုးရကို CRPH အနေနဲ့ပြက်ပြက်သားသားပြောရမယ့်အနေအထားဖြစ်သွားပြီဆိုတော့ကျွန်တော်ပြည်သူတွေကိုတင်ပြလာပါတယ်။ဒါပြီးကျွန်တော်တို့တိတ်တိတ်ချာချာသိထားမယ့်ကိစ္စဖြစ်ပါတယ်။ဒီကိစ္စဘာကြောင့်ဖြစ်လာသလဲဆိုတော့လွန်ခဲ့တဲ့9နှစ်မှာကျွန်တော်တို့အနေနဲ့နိုင်ငံတကာအသီးသီးမှာရှိတဲ့တန်အမတ်တွေကိုဒီဘောင်းကြီးချွတ်နော်တက်ဖက်ကလာတဲ့ကောင်းနေနော်နောက်တစ်ခါကျတော့ဒီအကောင်လုံးပေါ့ဗျာအကောင်တွေကိုကျွန်တော်တို့တွေအချိန်မီအစားမထိုးနိုင်ခဲ့လို့ဒီစိန်ခေါ်မှုတွေဖြစ်လာခဲ့ရတယ်ကျွန်တော်တို့ရဲ့သင်ငန်းသားပါဒါအပြင်ခု CDM လုပ်နေတဲ့ကိစ္စတွေကြည့်ကြည့်ပါနိုင်ငံသားရေးဝန်ကြီးဌာနသည် CDM မဟုတ်ဆုံးဝန်ကြီးဌာနတစ်ခုဖြစ်နေပါတယ်တခါကျွန်တော်တို့ဌာနအသီးသီးကိုကြည့်လိုက်ပါအထက်ပိုင်းအုပ်ချုပ်ရေးကိုကိုင်ထားတဲ့ကောင်တွေအကောင်လုံးကြီးအများစုသည်တက်ကကောင်တွေဘောင်းကြီးချုပ်တွေကြီးပဲဖြစ်တဲ့အတွက် CDM လှုပ်ရှားမှုကိုအများကြီးအနောက်ဆက်ပေးနေတဲ့ကောင်တွေဖြစ်ပါတယ်။ဒါကလည်းကျွန်တော်တို့လွန်ခဲ့တဲ့9နှစ်ကဒီကောင်တွေကိုကျွန်တော်တို့သိက္ခုတ်သမားတွေဒီမိုကရေစီတော်လှန်ရေးရလူတွေယုံကြည်စိတ်ချတဲ့လူတွေနဲ့အစားမထိုးနိုင်ခဲ့လို့ကျွန်တော်တို့သွေးတွေချွေးတွေအသက်တွေနဲ့ရင်းမိရလိုက်တဲ့သင်္ကန်းစာတွေပါ။သိကြပါလေကျွန်တော်ရဲ့အနာဂတ်သက်မှာဒီလိုမျိုးလုံးဝချက်မချစ်စေရပါဘူး။ချက်ဖြစ်အောင်လေကျွန်တော်တို့လက်ခံမှာမဟုတ်ပါဘူးဘလို့ပုပ်ကိုဘလို့အဖွဲ့စည်းဘယ်ပါတီကပဲဖြစ်ဖြစ်ဒီလိုပုံစံမျိုးတွေနဲ့သွားရင်ကျွန်တော်အပါဝင်ဖက်ဒရယ်ရေးဒီမိုကရေစီလူအခွင့်အရေးနဲ့တရားမျှတမှုကိုလိုလားတဲ့ကျွန်တော်တို့မျိုးဆက်အသီးသီးကပြက်ပြက်သားသားတော်လှန်ကြမှာဖြစ်ပါတယ်ဒါတွေသက်ရေးကြီးပါနိုင်ငံတစ်ခုကိုအုပ်ချုပ်တယ်ဆိုတာဒီဘယူရိုကရေစီရဲ့နေရာကြီးကအလွန်အရေးကြီးပါတယ်အခုကျွန်တော်တို့ရဲ့ရွေဦးတော်လှန်ရေးကြီးအောင်မြင်နေရသည်ဝင်တန်းနေရဲ့ CDM ကြောင့်ဖြစ်ပါလေ။တို့တော့ကျွန်တော်တို့ဒီချက်ပို့ပြီးတော့အောင်မြင်သင့်တာဖြစ်တယ်။ပို့တော့ဘာကြောင့်လဲ?ဒီညှို့ကြိုင်းမှုတွေညှို့ချုပ်တွေအတွင်းဝင်တွေဒီကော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 င်တွေကိုကျွန်တော်တို့အစားမထိုးနိုင်ခဲ့လို့သိကြတယ်အခုလက်ရှိစစ်ခွေးကိုတစ္ဆာခံနေတဲ့အဲ့ဒီဘောင်းကြီးချုပ်စစ်ခွေးတွေအကုန်လုံးမင်းတို့တွေလည်းဤကုန်းမင်းတို့ဤကုန်းတွေလည်းမကြတော့ဘူးရပ်လာတော့မယ်ဆိုတော့မှတ်ထားပါတရားရေးဌာနကတရားသူကြီးတွေခင်ဗျားတို့ကိုယ့်ကိုယ်ကိုရှက်တတ်ကြစမ်းပါမြန်မာပြည်မှာကိုယ့်ကိုယ်ကိုအရှက်သက်ဆုံးမျက်နှာမခေါ်သက်ဆုံးဒီတရားရေးကတရားသူကြီးတွေတရားရေးဆိုကြတဲ့တရားမျှတမှုကိုရင်ဆိုင်ပြီးတော့ရက်တည်ရမှာတရားရေးဆိုင်ရာကျင့်ဝတ်သိက္ခာခင်ဗျားတို့လည်းသိတယ်ကျွန်တော်လည်းသိတယ်ကျွန်တော်တို့ကိုယ်တိုင်သင်တန်းနဲ့ပို့ချခဲ့တာဒါဒီမှာတရားမျှတမှုလွတ်လပ်မှုဆိုတာထိတ်ဆုံးရပါတယ်ခင်ဗျားတို့လုတ်ကြပါဗျာတခါအစိုးရဥပဒေအရာရှိတွေစွဲချတယ်ခင်ဗျားတို့ရှက်ကြစမ်းပါဥပဒေကြောင့်ရဒီလိုမတရားနှိပ်စက်ညှဉ်းပန်းတဲ့လူတွေဘာမှမမှတ်တယ်လို့မပြောဘူးဖမ်းခွင့်မရှိဘူးလွတ်ပေးရမယ်တရားသူကြီးတွေဥပဒေအရာရှိတွေခင်ဗျားတို့သိတယ်ခင်ဗျားတို့ရှက်ကြစမ်းပါအခုပြည်သူနဲ့ပူးပေါင်းကြစမ်းပါဒါကိုကျွန်တော်အနေနဲ့ထပ်ပြီးတော့အလေးနဲ့တိုက်တွန်းခေါ်ပြီးတော့ပြောလို့ရဒါကြောင့်မလို့ပြည်သူတွေကျွန်တော်တို့မြို့ပြပျောက်ကြားတယ်တော်လည်းရေပေါ်လေကျွန်တော်တို့အောင်မြင်မှာဖြစ်တယ်အောင်နေတယ်အောင်တော့မယ်ကျွန်တော်ရဲ့အောင်မြင်မှုအနာဂတ်ကနီးနီးလေးပဲရှိတော့ပန်းနိုင်ကိုရောက်တော့မယ်ဒါကြောင့်မလို့ကျွန်တော်တို့အင်အားသင့်တယ်ဆက်သွားမယ်ပြည်သူတွေမှန်ကန်တဲ့ဘက်ကနေရပ်ပေးကြပါ
ကိုယ့်ရဲ့ဥစ္စဒစိတ်ကိုတန်ရှင်းပါစေ။ကိုယ်လုံနေတာကိုသိပါတယ်။ကျွန်တော်တို့ဟာပြည်သူအယောက်ချင်းစီတိုင်းဒီမိုကရေစီအခွင့်အရေးတွေလွတ်လပ်မှုတွေမြေနိုးတွေလိုချင်နေဆိုရင်တော့ကိုယ်တိုင်ပါဝင်ရမှာဖြစ်ပါတယ်။ရှင်းရှင်းလေးပါ။ကျွန်တော်တို့ခမင်းစားကြလို့ရှိရင်ဈေးကွာပါလေ၊စံဝယ်ရပါလေ၊ခမင်းချက်ရပါလေ။ကိုယ်တိုင်လုပ်ယူရပါလေ။ထိုနည်းတူစွာပဲကျွန်တော်တို့ဒီမိုကရေစီခွင့်ရေးလူခွင့်ရေးတရားမြတ်မှုဖက်ဒရယ်ခွင့်ရည်တွေလို့ကျင်းပြည်သူအယောက်ချင်းစီကကိုယ်တိုင်းကိုယ်တိုင်းပါဝင်ပြီးတော့ရေတပောက်ချင်းစီတိုင်းတဲတပွင့်ချင်းစီတိုင်းနဲ့ပူးပေါင်းပါဝင်ဆောင်ရွက်လို့ရပါလေလောက်ကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းလိုပါလေနှိုးဆော်လိုပါလေအချိန်ကတည်းကငါတို့လည်းဒီမိုကရေစီလိုချင်တဲ့ဟေ့ပို့တော့ခုငါတို့အခုမပါနိုင်ဒီလိုလုပ်လို့မရပါဘူးကိုယ်မှအဲ့လိုစိတ်လေးဒွန်းတစားလောက်ဝင်လာရင်တော့ကျွန်တော်ကြဆုံးသွားတဲ့သူရဲကောင်းခေါင်းဆောင်တွေပြောခဲ့တဲ့စကားကိုတတိယငါဒီနေ့မပွားရင်ငါလိုလူတွေများလာရင်ဒီမိုကရေစီရတော့မှာမဟုတ်ဘူးဆိုပြီးတော့အသက်ပေးသွားတဲ့သူရဲကောင်းတွေရဲ့မျက်နှာကိုကြည့်ပါကျွန်တော်တို့တွေကိုလိုချင်တဲ့အရာကိုကိုယ်တိုင်လုပ်ယူရမှာဖြစ်ပါတယ်ဒါကတည့်အရေးကြီးပါတယ်နောက်အနာကကျွန်တော်တို့ဒီမိုကရေစီတိုင်းပြည်တည်ထောင်ရင်လဲလူတိုင်းကတောင်းယူပဲမဟုတ်ပဲနဲ့လိုချင်တဲ့အရာကိုကိုယ်တိုင်ပူပေါင်းပါဝင်ဆောင်ရွက်ပြီးတော့လှုပ်ဆောင်ရမယ်ဆိုတဲ့တာဝန်ယူမှုတာဝန်ခံမှုတွေနဲ့လှုပ်ဆောင်ရမယ်ဆိုတဲ့ဟာကိုအခုလည်းကျွန်တော်တို့ပြောထောင်လက်ချက်လှုပ်ဆောင်သွားရမှာဖြစ်ပါတယ်။ဒါကြောင့်မလို့ပြည်သူအယောက်ချင်းစီတိုင်းအနေနဲ့ယနေ့ယခုမှစပြီးတော့ပူပေါင်းပါဝင်မှာမပါသေးတဲ့လူတွေပါပြီးသားလူတွေဆက်လက်ပြီးစိတ်ကြခိုင်းမှာနဲ့ဆက်လုပ်ပါအမှန်တရားရှိပါတယ်။တရားကိုနှက်ဆောင်ပါတယ်။ကျွန်တော်တို့လို့ခြင်းတဲ့အရာကိုလက်တွေ့လှုပ်ဆောင်အောင်မြင်မှုကမလွဲမသွေရလာမှာဖြစ်ပါတယ်။နိုင်ငံတကာမှာလည်းကျွန်တော်တို့အောင်မြင်နေပါတယ်။ပြည်တွင်းမှာလည်းကျွန်တော်တို့အောင်မြင်နေပါတယ်။စိတ်ကြရေးရရလူမှုရေးရကျွန်တော်တို့လူထုရငွေကြေးရအရာရာအောင်မြင်နေတဲ့အတွက်ကျွန်တော်တို့ရဲ့အရေးတော်ဘုံကြီးကမုတ်ချအောင်မြင်ရမှာဖြစ်ပါတယ်။ဆက်လက်ပြီးနောက်ဆုံးညီကုံချုပ်အနေနဲ့ဝတ်တမတော်အနေနဲ့ကျွန်တော်ထပ်ပြီးတော့ဒီနေရာကနေပြီးတော့ဖိတ်ခေါ်ပါတယ်။ဝတ်ပြီးသူတွေကျွန်တော်တို့ Federal Democracy ပြည်ထောင်စုကြီးတည်ထောင်မှာဖြစ်တဲ့အတွက်အကုန်လုံးပြည်ထောင်စုသားတွေဖြစ်တဲ့အတွက်ပြည်သူနဲ့အတူကိုမချိမဆွဲမနဲ့ပူးပေါင်းပါဝင်ပါမကောင်းတဲ့စစ်အုပ်စုအာဏာယူအကြမ်းဖက်မှတွေကိုကျွန်တော်တို့ပြည်သူတွေနဲ့အတူပူးပေါင်းပါဝင်ပြီးတော့တိုက်ခိုက်ကြပါကျွန်တော်တို့လက်တွဲဆောင်ရွက်ကြပါဇို့လို့တိုက်တွန်းခွာပေးနေညီကုန်းချွတ်ပါမယ်2021ကျွန်တော်တို့ရဲ့ຫນွေဦးရေတော်ဘုံကြီးမုတ်ချအောင်မှာဖြစ်ပါတယ်